စစ်ရှုံးမရင်နဲ့ပြည်သူတွေအချက်ဆုံးဝင်ကဲထောင်းလို့အော်မင်းရတယ်ကွာစလာတာလည်းလှုပ်လာပြီငါကြတော့စစ်ရှုံးမရင်နဲ့မင်းကြတော့ပြည်သူတွေအချက်ဆုံးဝင်ကဲထောင်းနဲ့လှုပ်လာပြီဟုတ်တယ်လေဒါမှန်ရမှန်ကြောင်းပြောပါလေဟုတ်တယ်ပြည်သူတွေကျွန်တော်ချစ်တယ်ဟိုဘရင်မင်းမြတ်ကြီးကိုတော့ဒါသူတို့ရဲ့စိတ်ဆန္ဒပေါ့နော်အဲပြည်သူတွေအချက်ဆုံးဝင်ကဲထောင်းလို့အစင်မြဲမပြောင်းတဲ့စစ်ရှုံးကောင်စီရဲ့မနဲ့သေးနေ့လေသေးညသေးတည်မှန်လို့ဟာတာညံနဲ့တင်ပြတာပြည်သူတွေမပြတ်ရည်ရမှာမို့ဟဲ့ထွက်စီယုံမင်းရတယ်ကွာတနေ့တခြားပူပူဆိုးလာပြီငါကြတော့စစ်ရှုံးပြင်းလုပ်တယ်မင်းကြတော့အချက်ဆုံးဝင်ကဲတောင်းနေမင်းရဘာလဲကြည်ပါဦးလူကလည်းပဲဒီအစီအစဉ်ပဲစတဲ့ကဒီတရေတွေပြောတဲ့ကငကောကမကြမ်းပါဘူးမကောင်းပါဘူးဆိုသူလူဒီမှာตวยต้วนเนี่ยแหละญัตนาแหละเบ้งหมู่จีดอกผิดดิเอ้ตวยต้วนนี่จ้าวไอ้ตะเด้นี่จ้าวไอ้ตะเด้นี่อ่ะดาอ่ําเนี่ยก็เนี่ยตวยต้วนเนี่ยหมูโจ๋สินหนองตัดเอามาปูมันเนี่ยตวยต้วดามาเนี่ย250 300ผิดๆใจตะหลอกต้วลุยอ่ะだแม้ไม่ปูเนี่ยตวยต้วแล้วโจ๋สินเนี่ยตัดนี่จีเนี่ย2รอบแท้ชื่อดาดีนี่เรางารู้โหดีอสีเซอะสมาโหมิงลาชื่อดานี่ดิเปล่ามั้ยกวะเนาะမင်္ဂလာရှိတာပြောမယ်အေးအဲ့ဆိုလဲပြောမင်းကြီးပဲအရင်ပြောကျွန်တော်ဘောကတော်တော်ဘယ်တော့မှမင်းကြီးနားမှာနေရတာဘယ်တော့မှမင်္ဂလာမရှိဘူးဒါမဲ့ရတယ်ကျွန်တော်မျိုးကိုယ်တိုင်မင်္ဂလာရှိတဲ့အကြောင်းတွေလဲပြောသလိုမင်းလည်းမင်္ဂလာရှိတဲ့အကြောင်းတွေမင်းကြိုက်တာပြောဟို38ပြာမင်္ဂလာတဲ့ရလို့ကွာဟိုလူမိုက်စိုးလေးရှောင်းသွေးလွဲလို့အဲ့လိုအေးအဲ့ဆိုရင်သွားတော့မှာနော်အဲ့တော့နောက်နေ့မှဆုံမှာဟလားဘယ်မှာမမိုက်ပြောနေုံလေမင်္ဂလာရှိတာလေးတွေပြောမယ်လို့လူမိုက်စိုးလေးရှောင်းသွေးလွယ်လူအေးအားကြောင့်မသွားတော့မယ်လူဟုတ်လို့ဘယ်သွားမှုလဲဩမင်းကြီးပြန်ဆိုးကြည့်အောင်စကားစာသားပါလူမိုက်စိုးလေးရှောင်းသွေးလွယ်လူအဲ့ဆိုရင်ကျွန်တော်သွားတော့မယ်ဘယ်သွားမှုလဲလို့ဩမင်းကြီးပဲလူမိုက်စိုးလေးရှောင်းလေလွယ်လို့ဆိုတာလူမိုက်ဒီနားမှာကျွန်တော်မနေနိုင်ဘူးဩနေပါဦးကွာနေပါဦးမင်းကလည်းကျွန်တော်လည်းဆိုင်နေဦးကျွန်တော်မချွတ်နဲ့ဩဩရပြီဟုတ်ပါပြီလူမိုက်စိုးလေးရှောင်းသွေးလွယ်လူမပြီးဝဲနဲ့ကင်းအောင်နေပညာရှိကိုအစီအတွက်လို့ပြီးဝဲစီကက်ဒီယူစေအေးအဲ့ဒါပဲကျွန်တော်အနားမှာရှိတယ်အော်မင်းရဲ့ပညာရှိပေါ့လေဟောပညာရှိသူ့ထမိန်သူ့ထမိန်လို့ပါဘယ်ရလာဒီမှာအမဲရောင်အထက်စင်ကအထက်စင်နဲ့ဘုံမရေဒနာမိပါများနဲ့ဆရာသမားကိုပူဇော်မလေးအေးပူဇော်မယ်ဆိုတော့အောက်ဆိုင်မိခရော့ကျွန်တော်အပေါ်တက်မယ်အော်ဒုက္ခပဲကွာမင်းတော်ပြီကွာတော်ပြီတော်မတော်လို့မရဘူးလေဆရာသမားကိုပူဇော်မလေးဆရာသမားဆိုတာလူဆိုတာဆရာမကောင်းတပည့်ကောင်းဆရာကောင်းတပည့်ပန်းကောင်းပန်းလမ်းကြောင်းမှန်ရောက်တယ်တဲ့အဲ့တော့ဆရာပူဇော်မယ်ဆိုရင်ကျွန်တော်ကတော့လေမင်းရတဲ့ငါဘယင်မှာမင်းကဝင်အစ်စ်ပဲရှိတာအေးဝင်ဆိုမဲ့ရှော့တွက်လို့မရဘူးဟမ်ဆရာသမားတပည့်ကိုကတော့လေဆိုလားအဲ့ဒါဘာမှဖြစ်ဘူးလေအမှန်တရားကိုပြောတာတော်ပြီတိုင်းရင်ချင်းတွေဘာသူ့လဲပြောလူကတိတ်ကျမ်းမှန်မကောင်းဘူးမင်းကြီးအော်ကောင်းလာလေးဒီဟိုမင်္ဂလာရှိတာလေးပြောနော်ဒီမှာမင်္ဂလာရှိတာလေးလေးရစပြီမှန်ပါမင်္ဂလာရှိတဲ့အကြောင်းတွေကျွန်တော်မျိုးပြောရမယ်ဆိုရင်မနေ့ကည9:00အောင်မင်္ဂလာအဝေးပြေးရှိရအော်မင်္ဂလာပါလာပြီအဲအောင်မင်္ဂလာအောင်မင်္ဂလာပါလာပြီအဲပြောတတ်ပါအရှင်မင်းပြုံးရတယ်မလားအေးဗောအဲ့ဒါပဲလေမင်္ဂလာရှိတယ်ဆိုတာအဲ့ဒါပဲဘာဖြစ်လဲမနေ့ည9:00အောင်မင်္ဂလာအဲမနေ့ည9:00အောင်မင်္ဂလာအဝေးပြေးရှိရစာရဖာဝင်းတဲ့ကိုအဲခွန်ကိုမမ40မမနဲ့ပြက်ခတ်ခရာအဲမအောင်မြင်မအောင်ဖေဟာအေးဝမ်းသာလေအဲ့လိုမျိုးပြရမှာတခါလာရင်ဟိုတို့ဘက်ကကြာသွားပြီတခါလာရင်ပြစ်ခံလိုက်ရပြီတခါလာရင်ဒုံးကျဲခံလိုက်ပြီအခုတော့တို့ခွန်ကိုမမနဲ့ပြစ်တာမအောင်မြင်ဘူးမအောင်မြင်မအောင်ဖေဟာရွှေစိတ်တော်ချမ်းသာလိုက်ပါဖေဟာအေးဝမ်းသာတယ်မင်းကြီးရေဖုံးတော်ကြောက်ဘူးမင်းကြီးရေမှားပါဖေဟာဖုံးတော်ကြောက်ဒါပေမဲ့ဒုတိယအကြိမ်ထပ်ပြစ်တာမှာပြစ်မှတ်ကိုတိတိကျကျပြစ်နိုင်ခဲ့ပါတယ်ဖေဟာဒုက္ခပဲကွာပရမတ်တစ်ချိန်ပြစ်တာအောင်မင်္ဂလာဝိပင်းကိုမတီရောက်ပါဘူးမအောင်မြင်ပါဘူးဖေဟာအေးဒုတိယချိန်ပြစ်တော့ဒုတိယချိန်ပြစ်တော့ပြစ်မှတ်တက်တဲ့ကိုကြဲ့ပါတယ်ဖေဟာဩဒုက္ခပဲကွာဝမ်းသာတာလည်းတစ်မိနစ်တောင်ဝင်ပြရပါလားမင်းကြီးရေမင်းကမင်္ဂလာမရှိတော့ဘူးကွာမင်္ဂလာရှိပါတယ်ဖေဟာအောင်မင်္ဂလာမင်းအောင်မင်္ဂလာပဲပါလားမင်္ဂလာမရှိဘူးအောင်မင်္ဂလာဆိုတာမင်္ဂလာအောင်နဲ့ပြင်ကိုမင်္ဂလာပေါင်းနဲ့ပြည့်စုံတာအမှန်တမ်းကောင်းပါတယ်ဖေဟာ
ตะชาตะทินเปียวบ่มีเลยดุขะดุขะมันตะบ่นะเผียดุขะดุขะอุทุกะกุ๊กหยาเผ่หยาชุบตะเหมจี้มันกองมุมิ้นจี้หยาปริตตังกะเนี่ยปริตตังกะเอ่อเนปีรอไตอำ่ชิเลเจ้าเนี่ยกากวยเตียวหนูมะเลเจ้าเนี่ยกากวยเตียวหนูมะตะยิมุทุโบจี้นายเว้นท้อสู่เรกองหาตลอดสู้นี่ไปเผีย ง่าจะสู้ดีล่ะดีกองอ่ะอ่าอาชินเม้งจ้ะอสเตียเราสู้ပါတယ်ဖေ။အော်ကိုကြီးကဘာတက်စိုးတဲ့ကောင်လောကမှာရှိတော့အဲ့ကောင်ဘာတွေစိုးနေလို့လဲပြောစမ်း။အဲ့ကောင်ဘာတွေစိုးလဲဆိုလက်အောင်ငယ်သားတွေအနိုင်ကျင့်ညှင်းမှနှိမ့်ဆက်ရပိုင်ဝင်နေဟောင်းပုံဖြက်လို့သူ့ကြောင့်တက်ထက်ထွက်ပြေးတဲ့လူတွေလည်းများနေပါဖေ။အော်ဒီကောင်ကလက်အောင်ငယ်သားတွေကိုအနိုင်ကျင့်နေရက်ဆက်တဲ့ရိုင်းဆိုင
ါအာဆိုးတာမှာအချိန်မင်းချက်တော့ဆိုးပါသေးတယ်ဖေဟာအမ်ဒါတွေပဲကမလဲဖေဟာအထွက်ပြေးသွားတဲ့ရဲဘော်တို့စိတ်ရင်းကိုအထက်ကိုမတင်ပြပဲအမ်သူလှုပ်ချင်တာလှုပ်ပြီးတော့အောက်ခြေရဲဘော်ရဲ့လာစာတွေကိုထုတ်ယူနေပါပြီဖေဟာဟာဒါဆိုဒီကောင်တော်တော်ဆိုးနေပြီပဲကွာမင်းဟိုတက်ကနေပြီးတော့ထွက်ပြေးသွားတဲ့တက်ကြီးတွေရဲ့လာစာတွေကိုသူကထုတ်ယူနေတယ်မှားပါဖေ။အထက်ကိုမတင်ပြဘူး။အထက်ကိုမတင်ပြဘဲနဲ့သေွားတဲ့လူတွေရောရှိနေတဲ့လူတွေရဲ့လစာတွေကိုထောက်ယူနေပါတယ်ဖေ။ဟာဒါကတော့ဒီကောင်တော်တော်မဲ့ရိုက်သွားပြီကွာ။ငါ့မှာဒါတော့ဟိုတိုင်ရည်ပြည်အစင်မပြေရတဲ့ကြားထဲကနေပြီးတော့သူတို့ဟိုမနဲ့လစာကိုရှာပေးနေရတာလူပြန်ဘုံကနိုင်ဘုရားချူတင်ငယ်ကပ်ပဲဟာတွေကနိုင်တယ်ဒီလိုလုံနေရတဲ့အချိန်မှာဒီကောင်ကဒါတော့တော်တော်မဲ့ရိုက်တယ်ကွာဒီကောင်။မှားပါဖေ။အရှင်ထီးပြည့်ရဲ့မေတ္တာတွေကိုသူတို့နားမလည်တာဖြစ်ပါလိမ့်မယ်ဖေ။เออกวยง่ามาต้ายปี่มาอูเน่เป่ท่องเป่เน่อู้ท่องเดี๋ยวเราจ่องเปี่ยวนี่แหละจริงดีโลกองทุกนี่ตัดแท้มาสิตะตอนๆนาเลยว่ะมาพะยะด่าเลยไม่กะบ่าวพะยะเออตู่จ่องอายากันโมเตี่ยวกะเยได้ขုံชะปิ๊ดตู่กองตู่ตัดเตยว่ะบ่าเลยพะยะอ๋อดีกองจ่องมามาไลน์จิยัดแซย้ายแซยกมานี่ลูกอะห่าโหมาคันไหนแม้เนี่ยตู่กองตู่ตัดเตยว่ะบ่าเลยพะยะอะห่าโหอัถะติ๋นเปียล่ะอ่าอัถะโกติ๋นเปียล่ะบ่าเลยพะยะอะลูติ๋นเปียဘလို့တင်မြတဲ့သူတော့ဟိုချော်လဲပြီးတော့တေဆုံးသွားပါတယ်လို့တင်မြထားပါတယ်ခင်ဗျာဟာရင်းနဲ့တာနဲ့မင်းချော်လဲတာနဲ့ဘာဆိုင်လို့လို့ကွာမင်းလူချင်တော်တွေပြလုံးပြတယ်လို့ဖြစ်နေပြီအဲချော်လဲလဲတင်နိုင်တယ်လို့ရင်းနဲ့လဲတင်နိုင်ပါတယ်ခင်ဗျာဟာဒါကကွာရင်းနဲ့တင်တယ်ဆိုရင်းနဲ့တင်တယ်ပြောပေါ့အခုကချော်လဲတယ်ဆိုတော့လူချင်တော်တွေပြလုံးပြတယ်လို့ဖြစ်နေပြီကွာမှန်ပါဖေ။ဒီကောင်တော်တော်ဆိုးနေပြီကွာ။အာအရှင်မင်းကသူ့ထက်တောင်ဆိုးပါသေးတယ်ဖေ။အော်မင်းကလည်းမျိုးမျိုးပဲဆောတော့ငါတက်ဆိုးလို့ပြောလိုက်။အခုငါပူဆိုးလို့ပြောလိုက်လေ။မှန်ပါဖေ။အော်တိုဘာလ2ရက်နေ့ကနေ့လေ2နာရီခွဲရ။ဘာဖြစ်လို့အော်တိုဘာလ2ရက်နေ့ကဘာဖြစ်လို့နေ့လေ2နာရီလောက်ကမှန်ပါဖေ။အာရေဦးမြို့နယ်ရဲစခန်းကိုရွှေဘုံခိုင်အမှတ်14တရင်ရေဦးပီဒီရဲ့အဖွဲ့ကရုံးနဲ့6လုံးကျဲလိုက်တာဟာ4ယောက်သေးပြီး6ယောက်တိုင်ရန်ရပါတယ်ခင်ဗျာမြို့မှာရဲစခန်းပြစ်မယ်အဆူရေဦးမြို့မှာရဲစခန်းကိုဒုံးနဲ့ကျဲတာအာမှန်ပါဗျာခင်ဗျာသူတို့အမတန်းမှာလွန်ပါတယ်ပြည်သူတွေစောင့်ရှောက်တဲ့ပြည်သူကာကွယ်ရေးတပ်မတော်အဖွဲ့ကိုဒီလိုမျိုးလောက်တာမကောင်းပါဘူးအော်မင်းရတဲ့ရေးတဲ့လာရွက်နေပြန်ပြီကွာဟောဒီကောင်တွေကွာဒီခုံကိုးတွေနဲ့ပြစ်လိုက်ဒုံးနေနဲ့ကျဲလိုက်နေမဟုတ်တော့ပါဘူးကွာမင်္ဂလာကိုမရှိတော့ဘူးမှန်ပါဗျာမင်္ဂလာရှိပါတယ်ဗျာရွှေစိတ်တော့မညှို့ပါနဲ့ဟုတ်ရှိပြန်ပြီလားမင်္ဂလာရှင်မင်းဒီနေ့မပြောဘူးတော့ဘာလို့လို့ပြောနိုင်ပါလဲကွာလူကအစားတည်းကမင်းပြောတယ်ကျမ်းပါကြီးကမကောင်းဘူးလို့တွေးတွန်းနေတယ်သူတော့နည်းနည်းရွှော့ရွှော့ပေါ့ပေါ့တတိလေးတင်ပြပါမင်းအခုက၄ယောက်တေးလိုက်ဟို6ယောက်တန်ရရတာကိုကိုကိုတတ်တည်တဲ့ကောင်တွေမဟုတ်သေးပါဘူးကွာအာရွှေစိတ်တော့မညှို့ပါနဲ့အရှင်မင်းနေရာကြီးခင်ဗျာဒီတည်ရတော့အဲတရင်ကောင်ပါဖေ။ဟာလာပြန်ပြီလားတရင်ကောင်တရင်ကောင်ပါဖေ။ရှိတဲ့တရင်ပေါ့မင်္ဂလာရှိတဲ့တရင်ပါဖေ။အချင်းချင်းစီးလုံးညင်ညွတ်မှုကို PDF တွေစံနမူနာယူလို့ပြထားတဲ့သတင်းပါဖေ။အော်ဒုဘကဟောဒုစစ်ကောင်စီဘက်ကအချင်းချင်းစီးလုံးမှုညင်ညွတ်မှုတွေကိုဒီအကြမ်းဖက် PDF တွေစံနမူနာယူအောင်မတို့ကပြတယ်သတင်းမှားပါဖေ။အဲ့ဒါတော့ကြားကျင်တော့ပါ။အဲကြားကျင်ကျွန်တော်မျိုးတင်ဆက်ပေးပါမယ်။ဩစတင်ဘာလ30ရက်နေ့ကတာယာဝတီမြို့ဆရာဆန်မြို့တဲ့လာဝကယုံပေးကစိန်တရဖူမှာဆက်မှာမဆက်မဆန်တိတ်ကြလေဟောလေဒီမှာဆက်မှာဟောအေးဗောဒီကင်းလေတာတို့ပြင်ပန်းနေကြတို့ဒါအပန်းပြီမှာဗောမဟုတ်ဘူးအဲ့ဒါနဲ့ဟိုတို့အချင်းချင်းညီညွတ်တယ်ဆိုတာနဲ့ဘာဆိုင်လို့လဲအမှန်မှာမဆက်မှာဘာဖြစ်လဲအာစိန်တရဖူမှာဆက်မှာရဲနှူရန်ဖြစ်စကားများပြီး
အချင်းချင်းတနက်နဲ့ပြေးကြပါလေခင်ဗျ။ဟုတ်ပါလေကွာ။အဲ့ဒါစီးလုံးညင်ညွတ်တာလားကွာ။ဘေးကငါတက်တက်ရွဲ့နေပြန်ပြီ။လာဖက်နေပြန်ပြီ။ဒါစီးလုံးညင်ညွတ်မှုပါခင်ဗျ။ဟုတ်ပါဘူးကွာ။မားဆက်သွားတဲ့အချိန်ငါပြစ်မပြော။ဒါပေမဲ့အချင်းချင်းရံပြစ်ပြီးတော့တနက်နဲ့ထပြစ်ကြတယ်လား။မှန်ပါဖေ။မားဆက်မှာဘယ်ဆိုကနှိပ်တာကောင်းတယ်။ဘယ်ဆိုကနှိပ်တာမကောင်းဆိုပြီးစကားများကြတာဖြစ်ပါလိမ့်မယ်ခင်ဗျ။ဟုတ်ပါဘူးကွာ။တို့ပါပဲ။အဲ့ကောင်တွေပြင်းပြင်းထန်ထန်ငါအေးယူရမယ်။နောက်တစ်ခါသွားလို့ရှိရင်ငါပါခေါ်သွားလို့။ဟေးโซเมโอ้ဘယ်လိုနောက်တစ်ခါငါ့ကိုခေါ်သွားတော့ဟုတ်တယ်လေငါပါရင်ဂျမ်းမဖြစ်တော့ဘူးကွာမှန်ပါဗျာကျွန်တော်မျိုးအရှင်မင်းတရားကြီးမလို့ပါဘူးကျွန်တော်မျိုးကိုယ်တိုင်အရင်လိုက်သွားပါဘာဒါမျိုးကြတော့မင်းကဟိုအုတ်ချုပ်ဝင်းမူနေရာကိုအစားထိုးပေးမယ်လို့ဟိုအေးမကြားချင်ဘူးမကြားချင်ဘူးအော်အဲ့ဒါမျိုးကြတော့မင်းမကြားချင်ဘူးဒီမာဆက်ကြတော့မင်းကိုယ်စင်ပြီးလေးလာပြီးမယ်ဟလားမှန်ပါဗျာဒါမျိုးအရှင်မင်းတရားကြီးရောဟိုကျွန်တော်မျိုးကြည့်ခဲ့ဘူးတဲ့ဇလန်းနေတဲ့စုံတော့တွေလို့နှိမ့်ရင်နဲ့နှိမ့်အောင်ဟန်ဆောင်ပြီးအရှင်မင်းတရားကြီးကိုလောက်ကြံအောင်မှာဆိုးလို့ကျွန်တော်မျိုးဆိုးနေမိတာပါခင်ဗျာကျွန်တော်မျိုးဆိုးနေမိတာပါဟုတ်ပါဘူးကွာနောက်မပြည့်စင်တော့ကွာအဲ့လိုမျိုးတွေမှန်ပါဒီသတင်းကတော့ဂုံပြူရမယ်သတင်းပါခင်ဗျာငါဘု து ဂုံပြူရမှာလေမင်းကြီးရဲ့ KIAO ပါခင်ဗျာအော်မင်းကွာငါတလောက်ဒုက္ခပေးနေတဲ့ကောင်ကငါဘာလို့ဂုံပြူရမှာလဲမပြုတ်နိုင် KIA ကမင်းငါရတဲ့နဲ့မျိုးတစ်မျိုးသိမ်းသွားတာမင်းကြီးရဲ့ချီပွေမျိုးနဲ့ဆော့တော့ပြို့ငါရတွင်နဲ့သိမ်းပြသွားတာမှန်ပါဖေ။ရှားမှာရှားတဲ့ TIA တို့ KBD တို့ဆိုတာအာဃာသားတွေဖြစ်နေပြီမင်းကြီးရဲ့ဒီလိုသာမြို့တွေကိုလိုက်သိမ်းလို့ရှိရင်ငါပိုင်ဆိုင်တဲ့မြို့တွေကုန်တော့ပါဟမ်အခုလည်းကုန်နေပါပြီဖေ။ရှားမှာရှားတဲ့အာဃာသားတွေဟမ်ငါမှတော့ပြာပါတာများအခက်ပွေပြီဖို့မင်းကြီးကိုကိုကိုသာတတ်သိလိုက်ချင်ပါလေကွာ